မမေမရပါလားအဖေအနန္တကျေးဇူးရှင်ကိုအဖေအဖေနဲ့သာဝဲကြတာဒီလာရဲ့ပင်ကြာရှိရွာနဲ့အဖေကိုတန်တာတတိယလေးပါအဖေမရောက်တာကြာခဲ့ပြီမယ်အဖေနဲ့အဖေရွာအဖေအမစကားတာမောင်ကြားရောက်နေစေလေဘယ်လောက်ဝေးဝေးဘယ်မှာနေတနေ့တစ်ခါအရောက်ပြန်ခဲ့ပါသာရေသာရေအဖေစကားနာဝေးကြပြီမယ်သာဘဝကမပြည့်ပြည့်စကားမတည်နိုင်ပြီအဖေရှုံးကဲလှူရှားရင်ဝမ်းရည်တထွားသာမောင်ရှာဖွေပေးထားတဲ့ခရီးစကားတွေအရေးမထားလို့မဟုတ်ပါဘူးအဖေအမိမဲ့သားရှင်နဲ့ငါပမာအမေလည်းအဖေအဖေလည်းအမေပါပဲလေဆုံးမကားဆိုနေပြလို့နှလုံးသားလာတဲ့ဖေဖေအဖေစကားမမေ့ပါဘူးလေသာတနေ့တော့အရောက်ပြန်လာမယ်ဖေနာမကြာရောင်အဖေအသံများအချင်းနာတရားအားတွေကြားမြင်အောင်နေဒီနေ့တစ်ခါရွာကိုပြန်လာခဲ့ဖို့မမေ့နဲ့လို့အမှန်စကားလေးတွေလူရဝင်အောင်သာနောင်ရေးတွေ့ရမအေးလူအဖေတွေ့ခုကနေစွန်သားစမ်းမှာတာရဲ့တာရဲ့အဖေစကားအားစေတစ်ခွက်မှုသာအလေးထားလို့မ